ကျွန်တော်2012ကနေစပြီးနီးပြလုပ်တယ်ဗောနော်2012မှာကျွန်တော်U23 ကိုလက်ထောက်နီးပြဆက်လုပ်ပါတယ်နောက်ပြီးတော့ဟက်ကိုဖြစ်တယ်ဗောနော်ဟက်ကိုဖြစ်ပြီးနောက်ပြီးတော့ဒီတက်တီးမှာကျတော့ကျွန်တော်ကအကြီးတင်းရောက်သွားပြီဗောနော်အကြီးတင်းရောက်သွားတယ်အကြီးတင်းမှာလက်ထောက်နီးပြနဲ့တောက်လျှောက်လုပ်တယ်ဗောနော်တောက်လျှောက်လုပ်ပြီးတော့ကျွန်တော်2016မှာကျွန်တော်မနှောမြူပြောင်းသွားပါတယ်မနှောမြူမှာကျွန်တော်U19နီးပြချုပ်လုပ်ပါတယ်အဲ့ဒါနေကျွန်တော်2019မှာကျွန်တော်ဇွဲခွင့်ကိုပြန်အောင်တယ်ဗောနော်ဇွဲခွင့်မှာလက်ထောက်နီးပြလုပ်တယ်2018မှာလက်ထောက်နီးပြလုပ်တယ်2019မှာကျွန်တော်နီးပြချုပ်ဖြစ်တယ်ဗောနော်2019 2020မှာနီးပြချုပ်လုပ်ပါတယ်2021မှာတော့ကျွန်တော်ကကိုဗစ်ကနားလိုက်တယ်ဗောနော်နားလိုက်တော့ဇွဲခွင့်နေလဲနားသွားတော့ကျွန်တော်ကကချင်သေးကို2022မှာကချင်သေးရဲ့နီးပြချုပ်လုပ်ပါတယ်လီတူးပါအဲ့ဒါနေမှာကျွန်တော်လီတူးကနေမှာလီ1ကိုတက်တော့အဲ့မှာလဲ2023မှာလည်းထပ်ပြီးတော့ကချင်မှာပဲနီးပြချုပ်လုပ်ပါတယ်ပြီးတော့ကျွန်တော်2024မှာတော့AR မျိုးသမီးအသင်းနီးပြချုပ်လုပ်ပါတယ်2025မှာတော့ကျွန်တော်ကဝင်းဒလာအတင်းကိုကျွန်တော်ကင်ပါတော့ကျွန်တော်နားနေရတဲ့ကျွန်တော်ဝင်းဒလာအတင်းကိုကင်တယ်2026မှာတော့ကျွန်တော်ရန်ကုန်လက်ထောက်နေပြလုပ်ပါဗျအခုတော့ကျွန်တော်မြောက်ပြည်မှာလုပ်နေပါဗျအဓိကတော့ဒီအတင်းကိုရွေးချယ်ဖြစ်ခဲ့တာတော့ဒီအတင်းမှာကကျွန်တော် MLA အတင်းတွေကစားတဲ့ပုံစံတစ်မျိုးရှိတယ်ပေါ့နော်သူများအတင်းတွေမှာရှိတယ်လို့ပဲဒီအတင်းမှာကျွန်တော်တို့ MLA စကကြတဲ့ကဒီမြောက်ပြည်အတင်းဆိုတာသူကစီးလုံးမှုရှိတယ်အင်အားရှိတယ်ဗောနော်သူအားရှိတယ်ဗောကျွန်တော်တို့ပြောနေကြအပြင်မှာပြောနေကြလို့ပဲအားရှိတယ်အတင်းကစီးလုံးမှုရှိတယ်fighting spirit ရှိတယ်ဗောနော်အဲ့ဒါကိုကျွန်တော်ကသဘောကျတယ်ဗောသဘောကျတော့ကျွန်တော်ရွေးချယ်တယ်ပြီးတော့ကျွန်တော်ကအဲ့ရှိတဲ့ဟာတွေကိုသူ့ရဲ့ကစားဟန်ရှိတာဗောသူကရှိရင်းကစားဟန်ကိုကျွန်တော်ကနေမှာဘောလုံးနဲ့ထပ်ပြီးပေါင်းစပ်ဖို့ပြင်ဆင်ထားပါတော့ကွာချက်ကတော့လီ2နဲ့လူ1ကတော့ကွာချက်ကတော့နည်းနည်းတော့များတယ်အဲ့တော့အပေါ်က quality player အစားဗောနော်ကျွန်တော်တို့ဒီဘောလုံးကစားတဲ့အပိုင်းမှာကျတော့ new viewer ဘိုင်းနေ business ဘိုင်းနေကြတော့ဒီလီ1ကိုတော့နည်းနည်းလေးလီ2နဲ့နည်းနည်းကွာခြားတာရှိတယ်ဗောအခုမှကျွန်တော်ကပြန်စနေရတဲ့ခါကျတော့ဒါတွေကိုပြန်ပြီးတော့ကျွန်တော်အသင်းမှာပြန်ပြီးတော့လုပ်နေရတာဗောနော်အခုမှစပြီးတော့လီ2နဲ့လီ1နဲ့ကတော့တော်တော်များတော့ကွာပါဗျာကျွန်တော်ကအခုလက်ရှိရတော့18ယောက်ရှိပါတယ်18ယောက်ကျွန်တော်ကအခု training စနေပါတော့အဲ18ယောက်နဲ့ကျွန်တော် training စတယ်ကျွန်တော်အဲ18ယောက်တွေကိုကျွန်တော်ကြည့်နေပါတော့ကြည့်ပြီးတော့ကျွန်တော်18ယောက်မှာကျွန်တော်လူချင်းတဲ့လူကျွန်တော်နဲ့ကစားကွက်နဲ့ကြိုက်တဲ့လူကိုကျွန်တော်ကထားမယ်ပေါ့နော်ထားပြီးတော့ကျွန်တော်အပြင်ကကလန်နာလည်းရှိပါတယ် A class လည်းပါနိုင်တယ်ပါတဲ့ထဲမှာကျွန်တော်ကလန်နာထဲမှာလည်းပါပါတယ်နောက် B class လည်းပါမယ်အပေါ်ကဖြစ်နိုင်တာကျွန်တော်တို့အပေါ်မှာကန်ရတဲ့အတွက်တော့ B class လောက်ကိုပဲအနေဆုံးအနေနဲ့ကျွန်တော်တို့ထားထားတာပေါ့နော်အပေါ်မှာကျွန်တော်လီ1မှာကမ်းမှာဖြစ်တဲ့အတွက် A B ကျွန်တော်လည်းရှိရင်းစက်ကစားသမားရေပေါ့အဲ့ဒါပေါင်းဆက်တော့မှာပေါ့ပထမကျွန်တော်တို့ရဲ့တိုက်ကကတော့တမ်းမစင်ရအောင်ပေါ့နော်တမ်းမစင်ရအောင်နောက်ပြီးတော့အဆင့်8အထက်မှာပေါ့နော်ရက်တီဖို့အတွက်ကျွန်တော်သဘောတင်ကြယူထားပါပေါ့နော်ပြန်တိုင်းမျိုးပြည့်တယ်မှာအားလုံးပြင်ဆင်နေတဲ့ကြတော့ပြန်တိုင်းမျိုးပြည့်တယ်မယ်အဲ့အတွက်ကျွန်တော်တို့ကလည်းအများကြီးပြင်ဆင်အောင်ပေါ့နော်ကျွန်တော်လူရှင်တွေကအစားကျွန်တော်တို့ရဲ့အကုန်လုံးဖွဲ့စည်းပုံကကျွန်တော်တို့လည်းအများကြီးပြင်ဆင်ရမှာပေါ့ဘာလို့အသေးတိုင်းကအားထည့်နေတာအသေးကတော်တော်များနေပေါ့ရင်းနှစ်တွေရတဲ့ဆိုင်ဒီနေ့ကတော်တော်လေးကိုများပါတယ်နောက်အပြောင်းရွှေ့တွေကလည်းအလောက်ကဆုံးတွေဖြစ်နေပါဒီနေ့မှာခေါ်တဲ့အသေးတွေကလည်းကစားသမားဖြစ်တဲ့အပိုင်းမှာနောက်ပြင်ဆင်မှုအပိုင်းမှာဒီနေ့ကတော့တော်တော်လေးကိုအားကောင်းတဲ့ဘက်မှာပါတယ်ပေါ့ကျွန်တော်တို့MLN နှစ်ဦးပုံစံမျိုးတော့ပြန်မြင်ရတဲ့ပုံစံမျိုးဖြစ်နေတဲ့အခါကျတော့ကျွန်တော်တို့အသေးလည်းတော်တော်များပြင်ဆင်ရပါဗျာရာသီကတော့ကျွန်တော်ကအချိန်ရတယ်ပေါ့နော်အချိန်ရတဲ့ခါကျတော့လက်ရှိမှာတော့ training ရတော့ကျွန်တော်တို့20ရက်နေ့ကစတယ်ပေါ့နော်20ရက်နေ့ကစတယ်ကျွန်တော်ကတော့အခုချီးရတဲ့ကစားသမားရေထပ်ပေါင်းဆက်မဲ့ကစားသမားရေအားလုံးအစဉ်ပြည်ရ fit ဖြစ်တယ်ဆိုရင်ကျွန်တော်ကတော့တကယ် official training ရတော့9လပိုင်း4ရက်နေ့မှာစမှာပေါ့နော်အဲ့ဒါပြီးတော့မှကျွန်တော်တို့ကtraining ပြီးတော့မှ training ဆင်းပြီးတော့မှကျွန်တော်ချင်းပွဲတွေကိုများကန်ပေါ့အဓိကတော့ချင်းပွဲများကန်ရမယ်အတင်းကပေါင်းဆက်တဲ့လူအစ်စ်တွေလည်းရှိရအဟောင်းတွေလည်းရှိရတဲ့ဖြစ်နိုင်တော့ချင်းပွဲတော့ကျွန်တော်9ပွဲ10ပွဲလောက်ထိတော့ဆော့ဖို့ရည်မှန်းထားပါတယ်ဗျာမြောက်ဒီတင်ရတော့ပြိတ္တအိမ်ဟာရှိပါတယ်အားလည်းအားပေးကြတယ်ဗောနော်အားပေးကြတဲ့ခါကျတော့ဒီနေ့မှာအားလုံးကလည်းပြန်ဆိုင်မှုဖြစ်တယ်နဲ့ကျွန်တော်တင်ရလည်းပြင်ဆင်နေတဲ့အတွက်ကျွန်တော်တို့အကောင်းဆုံးရလည်းဖြစ်အောင်လည်းကျွန်တော်တို့ကြိုးစားမှာဗောနော်အဲ့တော့ကျွန်တော်တို့အားပေးနေတဲ့ပြိတ္တကြီးကိုဆက်လက်ပြီးအားပေးဖို့ပြောချင်ပါတယ်ဗျာဒီကတော့ကျွန်တော်တို့ဘောလုံးလောကအခုလိုမျိုးလေးဖြစ်စေချင်တာဗောနော်ကျွန်တော်ပြန်ဆိုင်မှုပြင်နေမယ်အတင်းတွေအားလုံးကလည်းပြင်ဆင်ကြမယ်အဲ့ဒါဆိုရင်ဘာပြောအတင်းတွေအားလုံးကစိတ်ဝင်စားမှုလည်းရှိသလို
အပြင်ကပြည်သက်ကလည်းစိတ်ဝင်စားမှုရှိလာမှာเนาะရှိလာမယ်ကျွန်တော်တို့အသင်းတွေအခုလိုမျိုးအပြောင်းရွှေ့လှုပ်လှုပ်ကက်တွေလုပ်မယ်အသင်းကစားသမားကောင်းတွေကိုအသင်းတိုင်းကအလူရဲ့ခေါ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့လီကမကြခင်မှာဒီတက်ပို့ပြီးတော့ဟို improve ဖြစ်လာတယ်ပေါ့ပို့ပြီးတော့စိတ်လူလဲစိတ်ဝင်စားသူပြိုင်ဆိုင်မှုလဲပြည့်တတ်မယ်လီရဲ့စစ်တမ်းလဲမြင့်လာမယ်ပေါ့เนาะကျွန်တော်ကတော့ဒီလိုမျိုးဖြစ်စေချင်ပါတယ်ဗျဟုတ်ကဲ့